ငါရဲ့စစ်မှန်မှုနဲ့မကိုက်တဲ့အရာတွေကိုအကုန်ကိုဖယ်ရှားနိုင်ပါတယ်ငါကငါရဲ့အကောင်းဆုံးပုံစံကိုရရှိဖို့လုံးဝအဆင်သင့်ဖြစ်နေပါငါကအရာရာကိုဖြတ်တန်းစီးဆင်းနိုင်တဲ့ချစ်ချင်းမေတ္တာတွေကိုဖန်တီးနိုင်တယ်ငါကချစ်ချင်းမေတ္တာနဲ့လေးယောက်တွေကိုယူဆောင်ပေးနိုင်တဲ့သူဖြစ်ပါတယ်ငါကကိုလည်းအရှမ်းကိုချစ်ချင်းမေတ္တာတွေနဲ့တန်ဖိုးထားတတ်နေပါပြီငါကအခြားသူတွေရဲ့ခံစားချက်တွေကိုနားလည်လက်ခံနိုင်စွမ်းရှိတယ်ငါရဲ့ချစ်ချင်းမေတ္တာတွေကအပြုသဘောဆောင်ပြီးအခြေအနေအားလုံးအတွက်လမ်းဖွင့်ထားပါတယ်ငါကငါကုံကအကျွေးမဲ့ချစ်မြတ်နိုးတယ်ငါကငါဘလို့ကိစ္စမျိုးတွေပဲရှိလားဘလို့အမားတွေပဲဒီနေ့လွတ်ဖြစ်ခဲ့ပါစေကိုချစ်ချင်းမေတ္တာနဲ့ရှေ့ဆက်မယ်ငါကအတိတ်ကိုလွတ်ချနိုင်ခဲ့ပါပြီငါကအရာရာကိုကျော်လွှားနိုင်ခဲ့ပြီးရင့်ကျက်တဲ့သူတစ်ယောက်ဖြစ်နေပါပြီငါကကိုအရန်ဂရုစိုက်တတ်တဲ့လူတစ်ယောက်ဖြစ်ပါတယ်ငါကငါကုံကချစ်ချင်းမေတ္တာတွေနဲ့ရှေ့ဆက်နေမယ်ငါကငါတို့အကောင်းဆုံးဆိုတဲ့ဘဝမှာနေထိုင်မယ်ငါရဲ့စိတ်ဝိညာဉ်ကတန့်စင်နေပြီးတော့မှငါကကောင်းမွန်တဲ့လူတစ်ယောက်ဖြစ်ပါတယ်ငါကစကြဝဠာကြီးရဲ့အချစ်ကိုအမြဲပဲခံယူရသူဖြစ်ပါတယ်ငါကနဲ့ဆိုင်တဲ့အကျဉ်းတရားတွေနဲ့ချစ်ချင်းမေတ္တာတွေကိုလုံးဝထိုက်တန်တဲ့သူဖြစ်ပါတယ်ငါကအရှိကိုအရှိတိုင်းတဘာဝအတိုင်းနှိမ့်ညို့ဖွယ်ကောင်းတဲ့အလားပတရားတွေကိုပိုင်ဆိုင်ထားတယ်ငါကအတွင်းရောအပြင်မှာတန့်စင်တဲ့ချစ်ချင်းမေတ္တာတွေနဲ့လွှမ်းခြုံထားတယ်ငါကလူကောင်းတစ်ယောက်ဆိုတာငါသိတယ်ငါကစိတ်ထားမွန်မြတ်တဲ့သူဆိုတာငါသိတယ်ငါကလူတွေအတွက်အကျိုးရှိသူတစ်ယောက်ဆိုတာငါသိတယ်ငါကငါအတွက်ငါတန်ဖိုးတက်အောင်လုပ်နိုင်တဲ့သူတစ်ယောက်ဆိုတာငါသိတယ်